ဘသူကိုအားကိုးရမှန်မသိတော့ဘူးလို့ရွေးကောက်ပွဲမှာရှုံးနေသွားတဲ့အင်အားကြီးတိုက်ခန့်ပါတီပြည်ခိုင်ဖြိုးကပြောပါတယ်။နိုဝင်ဘာ26ရက်နေ့ကရန်ကုန်မြို့ရှိပြောင်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီရုံးချုပ်မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပါတီရဲ့ဒုတိယဥက္ကဋ္ဌဦးခင်ကြီးကပြောကြားခဲ့တာဖြစ်ပြီးရွေးကောက်ပွဲနဲ့တက်ဆိုင်တဲ့တိုင်ကြားစာတွေကိုရွေးက
ပြည်ခံပြိုးပါတီဟာသတင်းစာရှင်းလင်းပွဲတွင်နေဆန္ဒထုတ်ဖော်ပွဲတွေကိုများစွာပြုလုပ်ခဲ့ပြီးယခုတစ်ခါမှလည်းသဘောထားတူအခြားနိုင်ငံရေးပါတီတွေနဲ့သတင်းစာရှင်းလင်းပွဲပြုလုပ်တာဖြစ်ပါတယ်ပြည်ခံပြိုးပါတီဟာယူကောက်ပွဲတရားမဲ့ပြုကျင့်ခံရမှုတရား၂၆ခုကိုရဲစခန်းတည်တည်ကိုတိုင်ကြားထားပြီးယူကောက်ပွဲကော်မရှင်ကိုတိုင်ကြားထားတဲ့အမှုပေါင်းကတစ်ထောင်၄၂ခုရှိတယ်လို့ဆိုပါတယ
ကျွန်တော်တို့ကခုနကျွန်တော်ပြောသလိုဒီရွေးကောက်ပွဲကြီးရဲ့ဖြစ်စဉ်တစ်ခုလုံးမှာတရားမျှတမှုမရှိခဲ့တဲ့ဟာတွေเนาะကျန်တာပြောင်းနေမပြောင်းနေရတော့ဆုံးဖြတ်တဲ့ပုံစံတွေပဲဆိုင်ပါတယ်ဆုံးဖြတ်တဲ့ပုံစံကတမတမရှိရှိဆုံးဖြတ်မယ်ဆိုရင်ကျန်တာကပြောင်းနေပါတယ်ဒါပြင်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီအပြတ်သက်အနိုင်ရခဲ့တဲ့2020ရွေးကောက်ပွဲမရလဟာမဲမတမမှုတွေမမျှတမှု
ပြည်တော်စုချက်ခိုင်နဲ့ဖွံ့ဖြိုးရေးပါတီဟာ2020ထွေထွေရောက်ပွဲမှာကိုယ်စားလှယ်လောင်းပေါင်း1000ကျော်ဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့ပြည်တော်စုလွတ်တော်မှာနေရာ30ကျော်သာအနိုင်ရခဲ့ပါတယ်ခင်ဗျာ